အားလုံးပဲမင်္ဂလာပါဒီနေ့မှာရှင်းပြပေးခြင်းတဲ့အကြောင်းအရာကတော့ Great Depression နဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်ကျောင်းသားတွေတော်တော်များများထင်ကြတာက Great Depression မှာလူတွေဆင်းရဲသွားတာ Inflation ကြောင့်လို့ထင်တတ်ကြပါတယ်တကယ်တမ်းကတော့ Great Depression မှာ Inflation ထက်စာရင် Deflation ကပို့ပြီးတော့မှဆူဆူရွားရွားဖြစ်ခဲ့တာပါဒါကြောင့်မလို့ဒီနေ့ဗီဒီယိုလေးမှာ Great Depression နဲ့ပတ်သက်ပြီးတော့ဘာဖြစ်လို့ deflation ပို့ပြီးဖြစ်ခဲ့တာလဲ deflation ကလူတွေအတွက်ဘယ်လိုဒုက္ခရောက်စေတာလဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ intro လေးပြီးရင်စလိုက်ရအောင်ပထမဆုံးအနေနဲ့သိထားသင့်တဲ့အကြောင်းက inflation နဲ့ deflation ဘာကွာလဲဆိုတာကိုနည်းနည်းလေးကျွန်တော်ကြိုပြီးပြောပါမယ် inflation ဆိုတာကတော့ပမာလိုငွေကြေးဖောင်းပွားတာကိုပြောတာပါအဲ့တော့ငွေကြေးဖောင်းပွားရဲဆိုတာဘာဖြစ်လို့ဖြစ်လာလဲဆိုရင်ဈေးကွက်ထဲမှာကျွန်တော်တို့ demand တွေတအားများလာမယ် demand ဆိုတာဝယ်လိုအားပေါ့နော် supply တွေကမလိုက်နိုင်တော့ဘူး supply တွေကကျသွားမယ်ဝယ်လိုအားတွေတအားများပြီးတော့မှရောင်းမဲ့ကုန်ပစ္စည်းကနည်းတဲ့အတွက်ကြောင့်မလို့ကုန်စည်နှုန်းတွေတက်လာမယ်အဲ့တော့ general rise in prices ပေါ့နော်အထွေထွေကုန်စည်နှုန်းတွေတက်လာမယ်အဲ့တော့ကုန်စည်နှုန်းတွေတက်လာတဲ့အတွက်ကြောင့်မလို့လူတွေကမဝယ်နိုင်တော့ဘူးဆင်းရဲသွားတယ်ငွေကြေးတွေကဖောင်းပွားလာတယ်ပြီးတော့ဘာကျသွားလဲဆိုရင် monetary value ပေါ့နော် monetary value ဆိုတာကငွေကြေးရဲ့တန်ဖိုးကျဆင်းသွားတယ်လို့ပြောချင်တာပါအရင်တုန်းကပတ်စံ1000နဲ့ပစ္စည်းတစ်ခုဝယ်လို့ရတယ်ဆိုပါစို့ဒါပေမဲ့ငွေကြေးဖောင်းပွားသွားတဲ့အခါမှာပတ်စံ1000နဲ့ဒီပစ္စည်းကိုဝယ်လို့မရတော့ဘူးပစ္စည်းကဈေးတက်သွားတဲ့အတွက်ပတ်စံ1500 2000ပေးမှပဲဝယ်လို့ရတော့တယ်အရင်တုန်းကအရင်ခေတ်က1000နဲ့ဒီဘက်ခေတ်က1000စာရွက်ပေါ်မှာတော့တန်ဖိုးချင်းတူပင်မဲ့အပြင်လက်တွေ့ဘဝမှာတန်ဖိုးချင်းမတူတော့ဘူးဒီလိုမျိုးငွေကြေးရဲ့တန်ဖိုးကျသွားတာကို decrease in monetary value လို့ခေါ်ပါတယ်အဲ့တော့ကုန်စည်နှုန်းတွေတက်လာတယ်ပေါ့ inflation ကမကောင်းဘူးပေါ့နော် deflation ကတော့ပြောင်းပြန်ပေါ့နော်အဲ့တော့ deflation ကဘာတွေဖြစ်မလဲဆိုရင် demand တွေကကျွန်တော်ကျသွားမယ်ကုန်ပစ္စည်းတွေရောင်းဝယ်လိုအားကျပါမယ်ရောင်းအားကျတော့ကျွန်တော်တက်လာမယ်ရောင်းအားတက်လာတယ်ဆိုတာကရောင်းလိုအားပေါ့နော်ကုန်ပစ္စည်းတွေကဈေးကွက်ထံမှာပုံနေတဲ့အတွက်ကြောင့်မလို့ရောင်းကျင်တဲ့လူတွေကများနေတယ်ဝယ်မဲ့လူကမရှိဘူးပေါ့ဒီလိုပုံစံမျိုးပေါ့နော်ရောင်းကျင်တဲ့လူတွေကပစ္စည်းတွေများနေတဲ့အတွက်ကြောင့်မလို့သူတို့ရဲ့ဈေးတွေကိုရှော့ပြီးတော့ရောင်းလာတယ်အဲဒါကြောင့်ကုန်ပစ္စည်းဈေးနှုန်းတွေကကျလာလိမ့်မယ်ဒါဆိုရင်ကုန်ပစ္စည်းစင်းလုံးတွေကဈေးကျလာတယ်ပေါ့နော်ဈေးကျလာတဲ့အတွက်ကြောင့်မလို့ငွေကြေးတန်ဖိုးကကျတော့ကျွန်တော်တို့တက်လာတယ်ပေါ့နော်အဲ့တော့ငွေကတန်ဖိုးရှိလာတယ်ဆိုတဲ့သဘောပေါ့နော်ငွေတန်ဖိုးကဖောင်းပွားမနေတော့ဘဲနဲ့ငွေတန်ဖိုးရှိလာတယ်ငွေကိုလူတွေကပို့ပြီးတော့မှမတုံးဘဲနဲ့စုချင်တဲ့သဘောပေါ့နော်ဒါမျိုးကိုကျွန်တော်က deflation လို့ခေါ်ပါတယ်အဲ့တော့ inflation နဲ့ deflation ကဒီလိုမျိုးကွာတယ်အခုလူတွေအများဆုံးကြုံတွေ့နေရတာကပုံပစ္စည်းတွေဈေးတက်လို့ဆိုပြီးတော့မှ inflation တွေကိုကြုံတွေ့နေရတာပေါ့နော်ဒါပေမဲ့ကျွန်တော် American နိုင်ငံရဲ့သမိုင်းကိုပဲပြန်ကြည့်ကြည့်ကမ္ဘာသမိုင်းကိုပဲပြန်ကြည့်ကြည့် Great Depression ကာလဆိုတာရှိခဲ့တယ်အဲ့ဒီ Great Depression ကာလမှာကျတော့ inflation ထက်စာရင်ကျွန်တော် deflation ဖြစ်ခဲ့တာကိုတွေ့ရတယ်ဒါဘာဖြစ်လို့ဖြစ်တာလဲဆိုတာကိုကျွန်တော်အခုစပြီးတော့ရှင်းပြပါမယ်အရင်ဆုံး Great Depression ကာလကဘယ်လောက်ကြာလဲဆိုတာကိုစပြီးတော့မှတ်သားပါမယ်အဲ့တော့ Great Depression ကာလက1929ကနေပြီးတော့မှ1939အထိကြာမြင့်ခဲ့ပါတယ်တချို့ကထင်ကြတယ် Great Depression ကဒီ American နိုင်ငံမှာပဲဖြစ်တယ်လို့ထင်ကြတယ်ပေါ့နော်မဟုတ်ပါဘူး Great Depression ဆိုတာကတကဘာလုံးကိုတက်ရောက်မှုရှိတဲ့ခေတ်တစ်ခေတ်ပါအဲ့တော့တကဘာလုံးနဲ့သက်ဆိုင်တယ်လို့ပြောလို့ရပါတယ်
ကမ္ဘာ history နဲ့ကျွန်တော်ချိန်ပြီးပြန်ပြောမယ်ဆိုရင် Great Depression ကာလမတိုင်ခင်ပေါ့နော်ဒီ Great Depression ကာလရဲ့အရှိန်မှာဘာဖြစ်ခဲ့လဲဆိုတော့ပထမကမ္ဘာစစ်ဖြစ်ခဲ့ပါတယ်အရင်ဆုံးစဖြစ်တာကပထမကမ္ဘာစစ်ပထမကမ္ဘာစစ်ပြီးတော့မှ Great Depression Great Depression ရဲ့နောက်မှာကျတော့ကျွန်တော်ဒုတိယကမ္ဘာစစ်လိုက်မယ်ပေါ့နော်အဲ့တော့ timeline လေးကိုဒီလိုလေးမှတ်ထားလို့ရပါတယ်အဲ့တော့ပထမကမ္ဘာစစ်အပြီးမှာ American နိုင်ငံကကျွန်တော်တို့ American နိုင်ငံပါဝင်တဲ့ဒီမဟာမိတ်အဖွဲ့ကနိုင်သွားတယ်ပေါ့နော်စစ်နိုင်သွားတယ်စစ်နိုင်သွားတဲ့အတွက်ကြောင့်မလို့ American နိုင်ငံကလည်းဒုနီအားဖြင့်ဒီတပြေးပြေးနဲ့တိုင်းပြည်ကစစ်အင်အားလည်းကြီးမားလာတယ်ကမ္ဘာအလယ်မှာလည်းတိုးတက်တဲ့နိုင်ငံတပြေးပြေးဖြစ်လာတယ်ပေါ့နော်တိုးတက်တဲ့နိုင်ငံဖြစ်လာတဲ့အခါမှာ American နိုင်ငံကတပြေးပြေးစီးပွားရေးအရာလည်းတိုးတက်လာတယ်ပထမကမ္ဘာစစ်အပြီးမှာ American နိုင်ငံရဲ့စီးပွားရေးသည်တပြေးပြေးနဲ့ grow ဖြစ်လာတယ်ပေါ့နော်အဲ့တော့ economic growth တွေဖြစ်လာတယ်စီးပွားရေးတိုးတက်လာတဲ့အတွက်ကြောင့်မလို့တာမန်ပြည်သူတွေကလည်းငွေကြေးလေးတွေတဖြည်းဖြည်းနဲ့စုဆောင်းမိလာတယ်တာမန်ပြည်သူတွေကငွေကြေးစုဆောင်းရင်းနဲ့စုဆောင်းရင်းနဲ့တခုခုယင်းနှီးမြှုပ်နှံမယ်လို့သူတို့ကတွေးကြတယ်ငွေတွေကိုဒီတိုင်းမထားဘဲနဲ့တခုခုယင်းနှီးမြှုပ်နှံကြမယ်ဆိုပြီးတော့စဉ်းစားကြတဲ့အခါမှာဘာကိုသွားပြီးတော့တွေ့လဲဆိုတော့ stock share တွေကိုသူတို့ကယင်းနှီးမြှုပ်နှံမယ်လို့တဖြည်းဖြည်းနဲ့စိတ်ဝင်စားလာကြတယ်ပေါ့နော်အဲ့တော့အဲ့ကာလမှာပြည်သူတွေတော်တော်များများအခြေခံပြည်သူတွေ middle class တွေကစာ stock share ကိုသူတို့စိတ်ဝင်စားပြီးတော့မှယင်းနှီးမြှုပ်နှံကြတယ် stock share ဆိုတာကတော့ကျွန်တော်တို့ကြာကြီးရှင်းရင်တော့အများကြီးဖြစ်သွားလိမ့်မယ်လွယ်လွယ်မှတ်ထားမယ်ဆိုရင်ရွှေတို့ဒေါ်လာတို့ဝယ်စုထားသလိုပဲ stock share တွေကိုဈေးကျတော့မှဝယ်စုထားတယ်ဈေးတက်ပြီဆိုပြန်ထုတ်ရောင်းတယ်အဲဒီလိုပုံစံမျိုးအဲ stock share တွေကိုကစားကြတာပေါ့နော်အဲ့လိုကစားတဲ့အခါမှာပုံမှန်အားဖြင့်ရတော့ share တွေကိုဝယ်စုတယ်အဲ့ share ကိုဝယ်ထားတဲ့ company ကတဖြည်းဖြည်းနဲ့အမျက်တွေတိုးတက်လာတဲ့အခါမှာဒီ share ကဈေးပို့ပြီးတော့မြောက်လာတယ်ဒါဆိုရင်ကိုကတဖြည်းဖြည်းနဲ့အတိုးတွေရပြီးတော့မှချမ်းသာလာတယ်ပေါ့နော်ဒီလိုပုံစံမျိုးပေါ့ဒါပေမဲ့လူဆိုတာလဲလောဘကကြီးတယ်နည်းနည်းလေးအမျက်ဆုံးရပြီဆိုတာ ਨੇ ထက်ထက်ထက်ပြီးတော့မှလောဘတက်လာပြီးတော့ထက်ပြီးဝယ်စုကျင်တယ်ပေါ့နော်အဲ့ဒီသဘောရှိတယ်အဲ့ဒီအချိန်မှာဘယ်လိုဖြစ်လဲဆိုတော့ middle class တွေတာမန်ပြည်သူတွေအနေနဲ့ stock share အကြောင်းကိုသိသိကြားလည်းမသိပဲနဲ့လောဘကြီးပြီးတော့အများကြီးဝယ်ကြတယ်အများကြီးဝယ်စုကြတယ်ပေါ့နော်တချို့ဆိုရင်ဘယ်လောက်တောင်ဝယ်စုကြလဲဆိုတော့ဒီ stock share ကမကြခင်မှာမြတ်မယ်လို့သတင်းရတာနဲ့ကိုယ်မှာရှိတဲ့အိမ်တွေခြံတွေကားတွေကိုအကုန်လုံးကိုအပေါင်ထားပြီးတော့ရလာတဲ့ငွေနဲ့အဲ့ဒီ stock share တွေကိုသူတို့ကဝယ်ထားကြတယ်ပေါ့နော်သူတို့ရဲ့စိတ်ကူးကတော့ရသလောက်များများဝယ်ထားမယ်ဈေးတက်တဲ့အခါမှာပြန်ရောင်းမယ်ဆိုတဲ့သဘောမျိုးနဲ့ကိုယ်ပိုင်တဲ့အိမ်တွေကားတွေကိုပါအပေါင်ခံပြီးတော့သူတို့ကဝယ်ကြတယ်ပေါ့နော်အဲ့လိုဝယ်တာကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ over speculation and margin buying လို့ခေါ်ပါတယ် over speculation ဆိုတာကလိုတာထက်ပိုပြီးတော့မှအမြတ်ဆုံးရမယ်လို့တွေးပြီးတော့မှ margin buying လုပ်ကြတယ် margin buying ဆိုတာကကိုယ်မှာစုထားတဲ့ငွေပုံငွေရှင်ရှိလို့ဝယ်တာမျိုးမဟုတ်ဘဲနဲ့ကိုယ်ပိုင်တဲ့ပစ္စည်းတွေကိုပါအပေါင်ထားပြီးတော့မှဝယ်တဲ့ပုံစံမျိုးပါအဲ့ဒါကို margin buying လို့ခေါ်ပါတယ်အဲ့လိုလဲလုပ်တဲ့အခါကျတော့လူတွေက stock share တွေအကုန်လုံးကိုဝယ်စုထားဝယ်စုထားရင်းနဲ့စီးပွားရေးကတဖြည်းဖြည်းနဲ့အပြောင်းလဲဖြစ်လာတယ်ပေါ့နော်စီးပွားရေးဆိုတာကအမြဲတမ်းတိုးတက်နေမယ်လို့တသက်မထဲပြောလို့မရဘူးတက်တဲ့အချိန်လည်းရှိမယ်ကျတဲ့အချိန်လည်းရှိမယ်နှေးတဲ့အချိန်လည်းရှိမယ်အဲ့ဒီအချိန်မှာစီးပွားရေးကအေးသွားတဲ့အခါမှာလူတွေကဒီအမျက်အစွန်းတွေကတိတ်မရကြတော့ဘူးပေါ့နော် stock share နဲ့ပတ်သက်ပြီးတော့လူတွေကဝယ်ထားရပဲရှိတယ်အမျက်အစွန်းတိတ်မရတဲ့အခါမှာမဟန်တော့ဘူးဆိုတော့သူတို့ကသိတဲ့အတွက်ပြန်ရောင်းကျင်တယ်ပေါ့နော်ကြိုင်ထားလည်းမထူတော့ဘူးပြန်ရောင်းကြမယ်ဆိုလုပ်ကြတဲ့အခါမှာအကုန်လုံးကရောင်းမဲ့လူတွေကြီးပဲဖြစ်လာတယ်အစတုန်းကတော့တော်တော်များများဝယ်စုထားကြတယ်အချိန်တွေတိတ်မကောင်းစီးပွားရေးတိတ်မကောင်းတဲ့အတွက်ပြန်ရောင်းကြမယ်လို့တော့ရောင်းမဲ့လူတွေကများလာကြတယ်။ရောင်းမဲ့လူတွေများပြီးတော့ပြန်ဝယ်ခြင်းတဲ့လူကတိတ်မရှိဘူး။ပြန်ဝယ်ခြင်းတဲ့လူကတိတ်မရှိတဲ့အတွက်အဲ့ဒီမှာ
stock market crash ဖြစ်သွားတယ် stock market crash ဆိုတာက stock market ကအဲယိုင်လာတယ်ဒါမှမဟုတ်လဲ stock market ကြီးကပျို့လဲမလို့ဖြစ်လာတယ်ပေါ့နော်အဲ့လို stock market ပျို့လဲမလို့ဖြစ်လာတဲ့နေ့ကိုကျွန်တော်တို့ကတူးကြတဲ့နာမည်လေးတစ်ခုပေးထားတယ်အဲ့ဒါကို black tuesday လို့ခေါ်ပါတယ်ဒီလိုလေးကြီးလိုက်အခုဖြစ်နေတဲ့ပြဿနာက stock share စတာပေါ့နော်ဆိုတော့ stock share market ကြီးမှာဝဲလူတွေများပြီးတော့နောက်ကျတော့ပြန်ရောင်းကျင်လာတယ်ပြန်ရောင်းကျင်လာတဲ့အခါမှာတကယ်တမ်းနဲ့လိုက်ရောင်းတော့ကိုယ်ဝယ်ထားတုန်းကတော့ဈေးကြီးပေးဝယ်ထားတယ်တကယ်ရောင်းတဲ့အခါကျတော့ဝယ်မဲ့လူကမရှိတော့ဘူးအကုန်လုံးကပြန်ရောင်းကျင်တဲ့လူတွေပဲဖြစ်လာတယ်အဲ့လိုနဲ့ stock market ကြီး crash ဖြစ်ပါတယ်အဲ့ဒီနေ့ကို black tuesday လို့ခေါ်ပါတယ် blacktuesday အင်္ဂါနေ့ပေါ့နော်ရက်တိကျမှတ်ချင်တယ်ဆိုရင်တော့အောက်တိုဘာလ29ရက်1929ပေါ့နော်အဲ့ဒီအင်္ဂါနေ့မှာ stock market ကြီးတစ်ခုလုံးအကုန်လုံးပျက်စီးသွားတယ်ဆိုတဲ့သဘောအနေနဲ့သူ black tuesday လို့တင်စားပြီးတော့ပြောတယ်ပေါ့နော်အဲ့လိုလည်းဖြစ်တဲ့အခါကျတော့လူတွေကဒုက္ခပဲငါတို့ဝယ်ထားရတော့များနေပြီးပတ်စံတယ်ရှိတော့ဘောเนาะပြန်ရောင်းကြမယ်ဆိုပြီးတော့มาဘာတွေဖြစ်လာလဲဆိုတော့ panic ဝင်လာတယ်ပေါ့ panic set in panic ဆိုတာကလူတွေထိတ်ထိတ်ကြာဖြစ်လာတယ်ပေါ့เนาะအကုန်လုံးလန့်လန့်ဖြန့်ပြီးတော့မတို့ပတ်စံနေတော့ဆုံးရှုံးတော့มาပဲဆိုပြီးကြောက်လန့်စိတ်နေဘာတွေစလုပ်လဲဆိုရင် panic sell off တွေစလုပ်ပါတယ်အဲ့တော့ဒီမှာကိုဝယ်ထားပြီးသား stock share တွေကိုကြောက်လန့်တကြနဲ့အကုန်လုံးထုတ်ရောင်းကြရဲပေါ့နော်ပတ်စံပြန်ရရင်ပြီးရော stock share တွေကိုအကုန်လုံးပြန်ထုတ်ရောင်းတဲ့အခါမှာရောင်းတဲ့လူတွေကများပြီးရောဝယ်တဲ့လူတွေကနည်းနေတယ်ဘယ်သူမှလည်းတိတ်မဝယ်ချင်တော့ဘူးဒီခြေနေကစီးပွားရေးကတိတ်မကောင်းတဲ့အခါပတ်စံကပဲကင်ထားတာပိုကောင်းတယ်ဒီ share တွေသွားဝယ်ထားရင်ဘာမှတိတ်ထူးမှာမဟုတ်ဘူးဆိုပြီးရောလူတွေကမဝယ်တော့ဘဲနဲ့အဝယ်မရှိတော့ဘဲနဲ့ရောင်းကျင်တဲ့လူတွေပဲများနေတယ်ပြီးရင်လက်ထဲမှာငွေမရှိတဲ့အတွက်ကြောင့်မလို့သူကဘန်နေပဲလှည့်လာတယ်ပေါ့နော်အဲ့တော့ဘန်နေမှာဘာတွေစအလုပ်ကုန်လဲဆိုရင် massive withdrawal ပေါ့နော်ကိုစုထားတဲ့ငွေတွေကိုပြန်ပြီးတော့ဘန်နေကနေထုတ်ကြတယ်ပေါ့ဒါကလေအဲပမာပြမာဆိုခဏခဏကြုံရတဲ့အဖြစ်ပြပေါ့နော်တခုခုသတင်းတခုခုကြားပြီးဆိုရင်ငါတို့စုထားတဲ့ပတ်စံတွေဘန်ထဲမှာထုတ်မရရင်ဘယ်လိုလုပ်မလဲဆိုပြီးလူကြောက်လာတယ်ဒီက panic ပေါ့နော်ကြောက်လာရတဲ့အတွက်ကြောင့်မလို့ငါငွေတွေကိုပြန်ထုတ်ထားမယ်ဆိုပြီးတော့ဘဏ်ကနေတန်းစီပြီးတော့ငွေတွေသွားထုတ်ကြရောအဲ့တော့ဘဏ်မှာကလည်းငွေဆိုတာအများကြီးရှိတာမဟုတ်ဘူးဘဏ်ဆိုတာကငွေတွေကိုဖြန့်ထားတာပေါ့နော်ဒါကြောင့်မလို့လူတွေအများကြီးစုလိုက်ပြုံလိုက်ပတ်စံတွေပြန်သွားထုတ်တဲ့အခါကျရင် banking မှာ crisis စဖြစ်ပါတယ်အဲ့တော့ဘဏ်တွေကငွေထုတ်ပေးလို့မလွယ်တော့ဘူးအကန့်အသတ်နဲ့ထုတ်ပေးမယ်ဒီလိုပုံစံမျိုးတွေဖြစ်လာတယ်အဲ့တော့ banking crisis ဖြစ်လာတယ်တိုင်းပြည်တစ်ခုရဲ့စီးပွားရေးကဘန်နေနဲ့အများကြီးသက်ဆိုင်မှုရှိတယ်။အဲ့တော့ဘန်နေစပြီးတော့ဒုက္ခရောက်တဲ့အခါမှာဘာတွေဖြစ်လာလဲဆိုရင်စီးပွားရေးကလည်းစပြီးတော့ break down ဖြစ်လာတယ်။အဲ့တော့ economic စပြီးတော့စီးပွားရေးရိုင်းလာတယ်ပေါ့နော်။ economic breakdown ဖြစ်လာတယ်။အဲ့ဒီအချိန်မှာခုနကအလောတကြီးထုတ်ကြောင်းထားတဲ့ share တွေရှိတယ်အဲ့ share တွေကလည်းအတင်းထုတ်ရောင်းတဲ့အတွက်ကြောင့်မလို့ဘာတွေကျသွားလဲဆိုတော့ကျွန်တော် demand တွေကျကုန်တယ်ပေါ့နော် dramatic decrease in demand dramatic ဆိုအယုတ်တည်းရပေါ့နော် dramatic drop in demand တွေလုတ်တည်းရကျကုန်တယ်ဒါကြောင့်လည်းစီးပွားရေးကပို့ပြီးတော့ဆိုးလာတယ်ပေါ့နော်အဲ့တော့ economic breakdown ကိုအကုန်လုံးဥတည်နေကြရပါတော့ကျွန်တော်တို့ဒီအထိပြောလာတဲ့နေရာမှာ economic breakdown စပြီးဖြစ်တာကိုသိရပြီဒါအပြင်ကျွန်တော် demand တွေကျတယ်ဆိုတာကိုလည်းသိလာရပြီ deflation ရဲ့ဖြစ်စဉ်ထဲမှာ demand ကျတယ် supply များတယ်ဆိုတာပါတယ်ပေါ့နော်အဲဆို demand ကျတာကတော့သိသွားပြီ supply ဘယ်လိုများနေလဲဆိုတာကိုဆက်ပြီးတော့ရှင်းပြမယ် supply များတာကဘာနဲ့ဆိုင်လဲဆိုတော့ကျွန်တော်တို့ economic growth နဲ့သက်ဆိုင်မှုရှိတယ်
ဲ့တော့ economic growth ဖြစ်တုန်းကစီးပွားရေးကောင်းတဲ့အချိန်တုန်းကလူတွေကပစ္စည်းတွေကိုပို့ပြီးတော့မှထုတ်ထားကြတယ်အဲ့ဒါကို over production over supply လို့ခေါ်ပါတယ်အဲ့ဒီသဘောတရားလေးကိုကျွန်တော်နည်းနည်းလေးထိတ်ဆက်ပြီးတော့ရှင်းပြခြင်းပါတယ်အဲ့တော့ဘယ်လိုသဘောတရားလဲဆိုတော့ဥပမာစီးပွားရေးကောင်းတဲ့ကာလတစ်ခုကိုစဉ်းစားကြည့်လိုက်မယ်စီးပွားရေးကောင်းတဲ့အတွက်ကြောင့်မလို့ဆိုင်တဆိုင်ကပစ္စည်းအခုတရာထုတ်ထားတယ်ပေါ့နော်ပစ္စည်းအခုတရာဒီနေ့အတွက်ထုတ်ထားတယ်ဒီနေ့ပဲအခုတရာလုံးရောင်းလို့ကုန်သွားတယ်ဆိုရင်ဒီဆိုင်ရှင်ကဘယ်လိုစဉ်းစားမလဲဆိုတော့မနှက်ဖြန်ကြရင်နည်းနည်းပို့ထုတ်ကြည့်မယ်ဥပမာအခု150ထုတ်ကြည့်မယ်ဆိုပြီးတော့မနှက်ဖြန်အတွက်အခု50ပို့ထုတ်ထားတယ်ပုံမှန်100နဲ့ရောင်းနေကြဒါပေမဲ့မနှက်ဖြန်အတွက်ပို့ရောင်းရမလားဆိုပြီးတော့150ထုတ်လိုက်တဲ့အခါမှာစီးပွားရေးကောင်းတဲ့ကာလအတောအတွင်းမှာတော့ကိစ္စမရှိဘူး150ပို့ထုတ်လေ150လုံးရောင်းလို့ကုန်သွားတယ်ဒါဆိုရင်လူတွေကနည်းနည်းလောဘကြီးလာပြီ100ထုတ်တော့လည်း100ရောင်းကုန်တယ်150ထုတ်တော့လည်း150ရောင်းကုန်တယ်ဆိုတော့ကဲနောက်တစ်ရက်ကျရင်200ထုတ်မယ်ဆိုပြီးတော့200ထုတ်ထားရောအဲ့200ထုတ်ထားတဲ့နေ့ကျမှစီးပွားရေးကသိပ်ပြီးတော့ရောင်းမကောင်းတဲ့အခါ100လောက်ပဲရောင်းရတယ်ဆိုရင်ကုန်ပစ္စည်းက100ပိုနေပြီထုတ်ထားတာက200ရောင်းရမယ်ဆိုတဲ့စိတ်နဲ့200ထုတ်ထားပေမဲ့တကယ်တမ်းရောင်းရတော့အဲ့နေ့က100ပဲရောင်းရတယ်ဆိုရင်ပစ္စည်းတွေက over supply ဖြစ်နေပြီကျန်နေပြီအဲ့လိုမျိုးဖြစ်တာကို over protection လို့ခေါ်တယ်အမေရိကန်ကအစပိုင်းမှာစီးပွားရေးကတဖြည်းဖြည်းတရရိတ်တက်လာတဲ့အတွက်ကြောင့်မလို့လုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းရှင်တွေဒီကုမ္ပဏီတွေကပစ္စည်းတွေကိုပို့ပို့ရှန်ရှန်ထုတ်ထားကြတယ်ပေါ့နော်။ရောင်းရမှာပဲဆိုတဲ့စိတ်နဲ့ပို့ပို့ရှန်ရှန်ထုတ်ထားတယ်။အခုကျတော့ဒီလိုမျိုးရုတ်တရက်ဓမန်းတွေကျသွားတဲ့အခါမှာစီးပွားရေးကဒုက္ခရောက်နေတဲ့အချိန်ဖြစ်တဲ့အတွက်ဒီ over supply နဲ့ over production တွေလုပ်ထားခြင်းကပို့ပြီးတော့မှဒုက္ခရောက်သွားစေတယ်။အဲ့တော့ဓမန်းကကျတယ် supply ကများနေတယ်ဆိုရင်ကုန်ပစ္စည်းရဲ့ဈေးနှုန်းတွေဟာကျင်းပေပေါက်ကျလာပါလိမ့်မယ်။အဲ့ဒီမှာဘာတွေဖြစ်သွားလဲဆိုတော့ကုန်ပစ္စည်းဈေးနှုန်းတွေစပြီးတော့ကျလာတယ်။ decrease in price ပေါ့နော်။ကုန်ပစ္စည်းကဈေးနှုန်းတွေကျပေမဲ့ဝယ်ခြင်းတဲ့လူကမရှိဘူး။ demand တွေကကျနေတဲ့အတွက်ကြောင့်မလို့ဒီသုံးချက်တည်း over supply drop in demand decrease in price ဒီသုံးချက်တည်းဘာကိုညွှန်ပြနေလဲဆိုတော့ deflation ကိုညွှန်ပြနေတာဖြစ်ပါတယ်။ဒါကြောင့်မလို့ Great Depression ကာလမှာကျွန်တော် deflation ဖြစ်ခဲ့ပါတယ်။ကုန်ပစ္စည်းတွေဈေးကျနေတယ်ဆိုတော့ဈေးတက်တက်တာနဲ့ဝယ်လို့မရဘူးလားဆိုတော့အဲ့လိုမျိုးပြောချင်တာမဟုတ်ဘူး။အဲ့ကာလမှာပစ္စည်းတွေကတော့ရှိပေမဲ့ငွေကပိုပြီးတန်ဖိုးရှိတဲ့အတွက်လူတွေကငွေကိုစုထားကြတယ်။တချို့ကျတော့လည်းအလုပ်တွေပြုတ်တယ်။စီးပွားရေးမကောင်းတဲ့အတွက်ကြောင့်မလို့အလုပ်တွေပြုတ်တဲ့အခါကျတော့ပတ်စံမရှာနိုင်ဘူး။ပတ်စံမရှာနိုင်တဲ့အခါမှာရှိတဲ့ပတ်စံလေးကိုပဲစုထားပြီးတော့ချွေတာသုံးဆွဲတယ်။ဈေးဘလောက်ကျကြတော့ဝယ်ဖို့ကိုသိပ်ပြီးတော့မစဉ်းစားကြတော့ဘူးပေါ့နော်။အဲ့လိုမျိုးဖြစ်တယ်။အဲ့တော့စီးပွားရေးကျသွားတဲ့အခါမှာခုနပြောတဲ့အလုပ်ပြုတ်တာတွေဖြစ်လာတယ်။ widespread unemployment အလုပ်လက်မဲ့တွေများလာတယ်။တဖြည်းဖြည်းနဲ့အလုပ်လက်မဲ့တွေလည်းများတယ်။ deflation နဲ့ဝင်တဲ့အတွက်ကြောင့်မလို့တော်တော်များများကစည်ရင်းမွဲတည်တဲ့ကာလကိုရောက်သွားတယ်ပေါ့နော် impoverishment ပေါ့နော်နော်စည်ရင်းမွဲတည်တဲ့အချိန်ကာလကိုကျွန်တော်ရောက်ပါတယ်အလုံးမရှိအကင်မရှိစည်ရင်းဝဲတွေသွားတဲ့အခါမှာဘာတွေဆက်ဖြစ်လာလဲဆိုတော့ငကိုတွေကဒုက္ခရောက်နေတဲ့ကာလမှာယာတိဥရုကလည်းလာပြီးတော့ထပ်ပြီးဒုက္ခပေးတယ်ပေါ့နော်အဲ့တော့မြေနှိမ်ရာလှန်ဆိုင်ဆိုတဲ့သဘောပဲအဲ့ဒီ Great Depression ကာလမှာဘာထပ်ဖြစ်ခဲ့လဲဆိုတော့ Midwest ပေါ့ Midwest ဆိုတာကဒီ American နိုင်ငံရဲ့ region တွေကိုခွဲကြည့်လိုက်မယ်ဆိုရင် Midwest ဒေသအနောက်အလယ်ပိုင်းလို့ပြောရမှာပေါ့နော်အဲ့ဒီ Midwest ဒေသမှာရာသီဥတုတွေဖောက်ပြန်ပြီးတော့မိုးခေါင်ရေရှားတာဖြစ်တယ်အဲ့ဒါကို drought လို့ခေါ်တယ်
မိုးကောင်းရေရှားလာတာဖြစ်တဲ့အတွက်ကြောင့်မလို့ဆိုက်ရပြိုးရတာတွေခက်ခဲလာတယ်အစားအစာတွေ food တွေရေတွေ shortage ဖြစ်လာတယ် shortage ဖြစ်တယ်ဆိုတာကအဲပြက်လက်လာတာပေါ့နော်အပင်တွေစိုက်လို့မရတော့ဘူးအစားအစာတွေချို့တက်လာတယ်ပြက်လက်လာတယ်ဒါကမိုးကောင်းရေရှားတဲ့အတွက်ကြောင့်မလို့ဖြစ်တာဒါအပြင်အပင်တွေမရှိတော့တဲ့အတွက်ကြောင့်မလို့အဲ့ဒီချိန်မှာတဲမုံတိုင်းနေပါတိုက်တယ်ပေါ့နော်အဲ့တော့ dust storm ဖြစ်လာတယ် dust storms အဲ့ဒါကိုကျွန်တော်တို့ကဒီလိုလို့လည်းခေါ်တယ် dust ball လို့လည်းခေါ်တယ်ဒါဆိုရင်အပြာရောင်နဲ့ကျွန်တော်ဆွဲထားတဲ့လမ်းကြောင်းကစီးပွားရေးကျဆင်းတဲ့ပြဿနာကျွန်တော်အနီရောင်နဲ့ဆွဲထားတာကြတော့ရာသီဥတုနဲ့ပတ်သက်ပြီးတော့ဆိုရဖောက်ပြန်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှဆင်းရဲတဲ့ထက်ဆင်းရဲဒုက္ခတွေအားပို့ပြီးရောက်သွားတာကိုပြကြင်တာပါအဲ့တော့ဒီလိုဖြစ်တဲ့အချိန်မှာဒါရင်မဲလားဆိုတော့မဟုတ်သေးဘူးတိုင်းပြည်ဒုက္ခရောက်နေတဲ့အချိန်ဖြစ်တဲ့အတွက်အစိုးရကတခုခုလုပ်ပေးရတော့မယ်ပေါ့နော်အစိုးရကပြန်ပြီးတော့မှနလန်ထူနိုင်အောင်လို့ကာကွယ်ရေးစီစဉ်နေလုပ်ပေးရမယ်ဒါမှမဟုတ်ရင်လည်းပြန်ပြီးတော့မှအဲတိုင်းပြည်ကိုနလန်ထူလောင်ကျေစေတဲ့အစီအစဉ်တွေလုပ်ပေးရမယ်ပေါ့နော် relief plan တွေလို့ခေါ်တာပေါ့အဲ့လိုအစီအစဉ်တွေလုပ်တဲ့အခါမှာအဲ့ဒီချိန်တုန်းကရှိခဲ့တဲ့တမရကတမရဟူဗာပေါ့နော် President Hoover ကသူ့ရဲ့ response တွေကနှေးတယ်သူ့ရဲ့ response တွေကနှေးတယ်သိပြီးတော့မှအသုံးမကျတဲ့အတွက်ကြောင့်မလို့ဒီပြဿနာပို့ပို့ပို့ပြီးတော့မှဆိုးရွားခဲ့တယ်ပေါ့နော်အဲ့တော့ဒီမှာ PresidentHoover ရဲ့ response တွေကလည်းနှေးလဲနှေးတယ်ပြီးတော့ ineffective လည်းဖြစ်ခဲ့တယ်ပေါ့နော်ဘာမှဝင်ပြီးတော့တည်တည်ချာချာမလုပ်ပေးနိုင်ဘူးပေါ့နော်တိုင်းပြည်အတွက်တည်ချာမလုပ်ပေးနိုင်တဲ့အတွက်ဒီသမရကြောင့်စီးရဲဒုက္ခရောက်နေတဲ့ကာလပို့ပြီးတော့ကြာရှည်သွားတယ်ပေါ့နော်အဲ့တော့ဒီလိုဖြစ်တဲ့အချိန်မှာကံကောင်းတာကနောက်ထပ်သမရတယောက်တက်လာတယ်အဲ့ဒီတမရကတော့အားလုံးသိတယ်တမရ FDR ပေါ့နော်တမရ Franklin D. Roosevelt တက်လာတယ်အဲ့တော့တမရ FDR ကတော့သူတမရဖြစ်တဲ့အချိန်မှာ Great Depression ကာလကိုဘယ်လိုမျိုးပြန်ပြီးတော့တွန်းလှန်မလဲဆိုတာကိုသူစူးစမ်းတယ်သူအရင်ဆုံး Emergency Banking Act ဆိုတာကိုထုတ်ပြန်တယ်အရေးပေါ်ဘန်နာရေးဥပဒေဒါမှမဟုတ်လေအရေးပေါ်ဘန်နေနဲ့ပတ်သက်တဲ့ add ဥပဒေကိုသူထုတ်တယ်ထုတ်ပြီးတော့မှဘန်နေပြန်ပြီးတည်ငြိမ်သွားအောင်ခုနဖြစ်နေတဲ့ဒီ banking crisis တွေမူလအခြေအနေပြန်ကောင်းသွားအောင်ကိုသူလုပ်ခဲ့တယ်ပြီးရခါမှာနာမည်ကြီး new deal program တွေကိုသူဆက်ပြီးတော့လုပ်ခဲ့တယ်အဲ့တော့ new deal program ကိုပြောမယ်ဆိုရင်ကျွန်တော်ကနှစ်ပိုင်းပါတယ်ပေါ့နော်ပထမတစ်ပိုင်းကအလုပ်မရှိတဲ့လူတွေကိုအလုပ်ကင်ခွင့်လန်းတွေပြန်ပေးတယ်ပေါ့နော် offer jobs ပေါ့အလုပ်မရှိတဲ့လူတွေကိုအလုပ်ကင်ခွင့်လန်းတွေပေးတယ်နောက်တစ်ခုကကြတော့အလုပ်မလုပ်နိုင်တဲ့အသက်ကြီးရွယ်ဦးတွေနောက်တစ်ခုကကြတော့ကိုဝင်ဆောင်တွေစသဖြင့်ပေါ့နော်ဒီကိုဝင်ကချုပ်တက်နေတဲ့လူတွေကို social security plan တွေလုပ်ပေးတယ်ဆိုတော့ဒီလိုမျိုးလုပ်ပေးတဲ့အတွက်ကြောင့်မလို့တိုင်းပြည်ကပြန်ပြီးတော့မှ Great Depression ကနေလွတ်မြောက်လာတယ်။စီးပွားရေးကပြန်ပြီးတော့တဖြည်းဖြည်းနဲ့တိုးတက်လာတယ်လို့ပြောလို့ရတယ်ပေါ့နော်။ဆိုတော့ဒါသည် Great Depression ကာလမှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုကျွန်တော်ဒီလို map လေးနဲ့ဆွဲပြထားတာဖြစ်ပါတယ်။ဒီလောက်ဆိုရင်တော့ Great Depression မှာဘာဖြစ်လို့ inflation မဖြစ်ခဲ့ပဲနဲ့ deflation ကပိုဆိုးလဲဆိုတာကိုသိတော့လို့ပြီလို့ထင်ပါတယ်။နောက်ထပ်တွေလည်းကျွန်တော်ဗီဒီယိုအစ်စ်တွေဆက်ပြီးတော့တင်ပေးသွားပါဦးမယ်။စောင့်ကြည့်အားပေးပါအောင်။အားလုံးကျေးဇူးတင်ပါတယ်။